အားလုံးပဲမြင်ကြပါဗျာစီးရီးရဲ့ပွဲစဉ်အတလန်တာနဲ့အင်တာမီလန်ပွဲလေးကိုတပွဲကောင်းလေးရွေးချယ်ပေးကြပါတယ်ညာတော့ကရွေးချယ်ပေးခဲ့တဲ့၃ပွဲလုံးအော်ဝင်းပါတယ် channel ရညီကိုတွေအားလုံးတော့ရနိုင်မယ်ထင်ပါတယ်ဗျဒီလိုပွဲလေးတွေလိုချင်တော့ Telegram channel လေးကို join ထားပေးပါဗျဒီပွဲလေးကတော့ဒါအကြိုက်တူရဆိုရင်ယူကစားကြည့်နိုင်ပါတယ်အတလန်တာကတော့ဒါအဆင့်9မှာရက်တည်နေပြီးတော့ဒါ16ပွဲကစားထားတာမှာ9ပွဲပဲနိုင်ထားပြီးတော့22မှတ်ပဲရရှိထားပါတယ်အိမ်ဝင်း10ပွဲကစားထားတာမှာလည်းဒါ3ပွဲနိုင်1ပွဲရှုံးထားပြီးတော့4ပွဲတည်ကြထားပါတယ်အိမ်ဝင်း2ပွဲဆက်တိုက်ဒါအနိုင်ရရှိထားပြီးတော့အသင်းကြီးတွေကိုဆိုရင်တရေကစားနိုင်တဲ့အားသာချက်တော့ရှိနေပါတယ်အင်တာမီလန်ကတော့စီးရီးဇေယျထိပ်ဆုံးမှာရက်တည်နေပြီးတော့ဒါ15ပွဲကစားထားတာမှာ17ပွဲအထိတောင်နိုင်ထားပြီးတော့33မှတ်တောင်ရရှိထားပါတယ်အဝေးဝင်း9ပွဲမှာဒါ4ပွဲနိုင်3ပွဲရှုံးထားပေမဲ့ဒီ9ပွဲမှာပဲ22ဂိုးအထိသွင်းယူထားနိုင်တာကြောင့်ဒါတိုက်စစ်အကောင်လုံးအသင်းဖြစ်နေပါတယ်ကျွန်တော်တို့လူစီးမိုင်းကိုကြည့်မယ်ဆိုရင်ဒါအတလန်တာဘက်မှာခန်စီပိုင်းမှာဂျင်စီတီနဲ့ဘယ်လာနိုမိုတို့ဒဏ်ရာရနေတယ်လို့ဒါအဓိကတိုက်စစ်မှုလူမန်နဲ့ကိုဆိုနိုတို့ကလည်းအာဖရိကဖလာသွားရောက်ရှင်ပြိုင်နေရတာကြောင့်ပါဝင်နိုင်မှာမဟုတ်လို့တိုက်စစ်ပိုင်းမှာတော့အင်အားနည်းနေပါတယ်အင်တာမီလန်ဘက်မှာတော့ဒန်ဖရိုင်ဒါဘီယန်နဲ့အာဆာဘီတို့ဒဏ်ရာကြောင့်တွဲချော့မှာဖြစ်ပေမဲ့အဓိကကွန်ရက်လူချာနိုဂလူပြန်ပါလာမှာပဲဖြစ်ပါတယ်တိုက်စစ်ပိုင်းမှာလည်းဒါမာတီစနန်နဲ့ဒါမာကတ်တူရန်တို့ရဲ့အတွဲမိနေတဲ့ဖောင်ကြောင့်အတလန်တာအတွက်တော့အင်တာတိုက်စစ်ကိုထိန်းချုပ်ဖို့တော့ခက်ခဲပါလိမ့်မယ်ဟတ်တူဘက်ကိုကြည့်မယ်ဆိုရင်အင်တာမီလန်ကအတလန်တာနဲ့တွေ့ခဲ့တဲ့ဒါနောက်ဆုံး10ပွဲလုံးကိုအပြတ်သက်နိုင်ထားပါတယ်အတလန်တာနေခဲ့ရတော့ဒါအိမ်ဝင်းခံစစ်မာကျောပေမဲ့အဓိကတိုက်စစ်မှုလူမန်းမပါဝင်နိုင်ဘူးနဲ့ဒါဒဏ်ရာပြဿနာတွေကြောင့်လူဆုံနေတဲ့အင်တာရဲ့အဝေးဝင်းခြေစံကိုရှင်နိုင်မှာမဟုတ်ပါဘူးအိမ်ဝင်းမှာဂိုးပြန်သွင်းမှုစူးစမ်းနိုင်ပေမဲ့ဒါ1-2ဒါမှမဟုတ်1-3ရလဒ်မျိုးနဲ့ပဲအင်တာမီလန်တို့အနိုင်ယူသွားပါလိမ့်မယ်ဒီပွဲလေးကိုဒီကိုတို့ဘယ်လိုထင်လဲဆိုတာကွန်မန့်လေးမှာရေးပြီးသွားပါအောင်ဗျအားလုံးပဲကိုလက်ပြကြပါသေးဗျ